Hello ပဲမင်္ဂလာပါရှင်သင်ကတော့အခုမကြမီမှာစိုးပြေလေးဝင်မဲ့ထမသိန်းလေးကိုဝိတ်ဖူးစိတ်ရွှေရတနာဆန်းရွှေ6ပိတ်တာနဲ့ဖန်တီးထားတဲ့ရွှေသားထမသိန်းလေးနဲ့ဒီမှာရွှေကြဘူးလက်ကင်ပန်းလေးကိုဒီမှာလာရောက်ပြီးတော့ဒါဒီနေ့ဖိုတိုရှူလေးလုပ်တာပဲဖြစ်ပါတယ်ဒီနေ့မှာဝိတ်ဖူးရဲ့ဆိုင်ပိုင်ရှင်ညီမလေးကိုလည်းဘလို့အလှဆုံးလေးမယ်ဆိုတော့လင်းနဲ့လိုက်ကြည့်ကြပါဦးဒီမှာကြည့်ရောလက်ကင်ပန်းရတပိတ်တာပွဲတဲ့ကျင်းနှလိုက်တာဒီလိုပန်းမျိုးပန်းလို့ရတော့ဒီတစ်ခိုင်လုံးပန်းထားပါစဘူးတောင်းထိတ်ကောင်းစေတာကြီးမျောလူတန်းတန်စင်ပေးတာတရားထက်သန်စွာဝိန်ဖူးစေတနာစေအောင်ရွှေအောင်လျက်မတို့မြမတူရှင်ကသာဝိန်ဖူးရတနာဒုက္ခနန္ဒစမကွာသမှုရလျက်ပါအစင်တစားတူရှင်